ชิงีเยตากาซาเลโฮชิชิรงกะเชงีตะกองหวาช้างตะคู่มาเยตอกณีเลเดชิงีเยตอกณีเลอะนี้มาพ้าล้องตะกองหวามิวตูเปียวปาเลชิเดชิงีหาเอดีพ้าล้องโกเยตอกณียากะเนยุติยะเมียนไลเลจောက်ละถั่วปีตะเดชิงีจောက်ละถั่วปียากะสมปาโกโตเวเลมิสีตะเดสุมบาลเสิทธิ์ถั่วปีเลกะเลรุเยดันลุยจูโกปี้ปี้ไก่เผ็ดไล่มีเลกะเลรุหาตโดเยดันลุยจูอเผ็ดขันยะเดอะด้วยยี้เยบ้าโกจောက်เคเนปิไล่เดเอริยะคายิเลปะยั่วเสิทธิ์ดวงวะโกยับปิไล่เดปะยั่วเสิทธิ์หาตโดเยตวินอเยขันยะเดอะด้วยปี้จาปี้โตวะเยกะเปเอโกไก่จาไล่ตะเดโตวะเลลั่นๆเนงะเปียวปิงโกเป็ดไล่หนีเดงะเปียวปิงเป็ดปิงงะเปียวปิงโปกะลิโนไตเลเป็ดสีเลลิโนเลขันปิงหล่าราจ่องเปลี่ยนปิงซินเยนะยั่วเทโกวินไล่เดลิโนนะยั่วเทวินาซินจีเลลั่นปิงမြမဘရင်ကြီးရဲ့မိဖုရားကြီးကိုနင်းတက်လိုက်တယ်အဲဒီအခါဘရင်မင်းမြတ်ကဟေးစင်ကြီးအပေကြောင့်ငါရဲ့မိဖုရားကိုနင်းတက်လိုက်တာလေလို့မေးလိုက်တယ်စင်ကြီးကအရှင်မင်းကြီးကျွန်ုပ်ရဲ့နားထေးကိုလင်းလို့ဝင်လာလို့တတ်မိလိုက်တာပါလို့ရှောက်ထားလိုက်တယ်မင်းကြီးလေလင်းလို့ကိုအဘေရည်ရွယ်ချက်နဲ့စင်ရဲ့နားထေးကိုဝင်လိုက်တာလေလို့စင်မင်းတဲ့အခါလီနိုကအရှင်မင်းကြီးကျွန်ုပ်ရဲ့နေအိမ်အတိုက်ဟာငပြိုးပင်ပေါ်မှာရှိတယ်တိုဝတ်ဟာကျွန်ုပ်ရဲ့အတိုက်အမျိုးမိခိုးရာငပြိုးပင်ကိုဖျက်ဆီးလိုက်တဲ့အတွက်ပျက်စီးရချေပြီကျွန်ုပ်ရဲ့အိုးအိမ်ပျက်စီးတဲ့အတွက်ကြောက်ရွံ့ဝမ်းနည်းပြန့်တန်းနေစေမှာပဲစင်ရဲ့နားထေးကိုပုံအောင်ရအမှတ်နဲ့ဝင်မိပါလေလို့ရှောက်တင်လိုက်တယ်။အဲဒီနောက်မင်းကြီးဟာတိုးဝက်ကိုစစ်ဆေးလိုက်တယ်။တိုးဝက်ကပျက်စိတ်တွေသူ့ရဲ့ကပယ်အိတ်ကိုကိုက်တဲ့အတွက်ကြောင့်နာကျင်လှပြီးပြေးမိပြေးရာကနေငပြိုးပင်ကိုဝင်၍ပတ်မိတဲ့အကြောင်းရှောက်တင်လိုက်တယ်။ပျက်စိတ်ကိုစစ်ဆေးတဲ့အခါရစ်ကောင်ကတတို့ရဲ့တွင်းဝကိုရက်တဲ့အကြောင်းတင်ပြကြတယ်ဒီလိုနဲ့ဘရင်မင်းမြတ်ကအစင်းစင်းမင်းမြန်စစ်စေးတဲ့အခါမှာတော့ရစ်ကကလေးတွေဂင်းနဲ့ပစ်လို့ကလေးတွေကလည်းစွန်ပါကဒန်းလွှဲချိုးကိုဖျက်လို့စွန်ပါကလည်းချင်းငယ်ဝင်တိုက်လေးစီလို့ချင်းငယ်ကလည်းရေတောက်နေတော့ဖာလောင်လှုပ်ရှားနေတာကိုရုတ်တရက်မြင်လိုက်လို့စသဖြင့်အတီတီရှောက်တင်ကြတဲ့မင်းကြီးလေဖားလောင်ကောင်ကိုဆက်လက်ပြီးဟေးဖားလောင်အတင်ဟာချင်းကြီးရေတောက်နေတာကိုဘာကြောင့်နှောက်ရက်လှုပ်ရှားပြီးလွှားရတာလဲလို့ဆက်ပြီးစစ်ကြောမင်းမြန်လိုက်တယ်အဲ့ဒီအခါဖားလောင်ကောင်ကအောက်ဖက်လှည့်ရင်လဲကျွန်ုပ်အိမ်ပဲအထက်ကိုဆန်လိုက်ရင်လဲကျွန်ုပ်အိမ်ပဲလို့ဆိုတဲ့အခါမှာတော့ဘရင်မင်းမြတ်လည်းဘသူကိုမှအပြစ်တစ်စုံတရာပြောလို့မရဖြစ်ပါတော့တဲ့။ချင်းအမျိုးသားတွေဟာအမှုတစ်စုံတရာပူပေါက်တဲ့အခါစခိတွီနဲ့အင်ပန်လန်ချေတူမီရေတောက်ကဆလင်းလို့ပြောစမှပြူကြလေတော့လေ။